အားလုံးပဲမင်္ဂလာပါ။SMA အန်တာတိန်မန့်မှာပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့ကျွန်တော်တို့တင်ဆက်ပေးသွားလို့တဲ့အကြောင်းအရာလေးကတော့အင်္ကာတာသမီးများရဲ့ဘဝတည်တဲ့တာကံကြမ္မာအဟောနဲ့အထွေထွေတိမှတ်ဖွယ်ရာအကြောင်းများပဲဖြစ်ပါတယ်။အင်္ကာတာသမီးတွေဟာစိတ်ဘောထားကောင်းမှုပြီးတော့ထင်မြင်ကြပါတယ်။ကူညီပေးကမ်းလို့စိတ်ရှိကြပါတယ်။စိတ်ဓာတ်မှာကြောပြီးတော့ဆွဲလုံးလာဝရိယရှိသူတွ
sit mian le mian ne ao mian ne a thi chu sa lauk kain tat cha le tu ye be phit par de inga ta tamii wi ha yu ta pwin lin de sit a chi khan shi tu ye be phit par de paung tin set san yi kaung tu ye phit cha par de tharo ha pyo sia shi de soin no pwin lin so a pyo so tat cha le tu ye phit pi a mya a chu te po lo sit shi tu ye be phit par de inga ta tamii wi ha belo ne be be ya ya a lou phit si cha ya nia chong ya bwa ma thon pao aung mi aung lou saung tat cha le tu ye be phit par de lu a mya sait mu win sa de a lou mya lu a mya ma lou nai de a lou we ma thu sha so a aung mi aung swan saung nai cha le tu ye be phit par de tharo ha su san le la lo sait shi tu ye phit pi do a ya ya tin cha tat myaw lo sait shi tu ye be phit par de inga ta tamii wi ha wi ya ba sait wi nyen ye ye swan tat ti swae lou la wori ya shi tu mya let you ye the low ye ten yet to a pitcha barre. Buama alone ne boa ye man chepigale, matakana a pian le miane, twitcho yatta de to a pit barre. Inga tata muiha, sonsa loca yade alumia, sante di twin yade alowine, yen san shimpia yade alowima, two share parami tumia, pashide to a pitcha barre. Inga tata muiha, ye yen be taika yade alumia, sonsa yade alo tawumia. ပင်ပန်းစွာ လုံလဝရိယအား စိုက်ထုတ်ရတဲ့ အလုံများမှာ ထူးခြားစွာ ဆွမ်းဆောင်နိုင်တဲ့ သူတွေ ဖြစ်ကြပါတယ် သူတို့ဟာ ရှင်တန်ရာ မိသားစု ပတ်ဝန်းကျင် မိတ်ဆွေ အပေါင်းအသင်းများ အပေါ်မှာ အကျိုးပြု ကောင်းကျိုး ဆောင်ရွက် စိတ်တန်သူများ ဖြစ်ကြပါတယ် သူတို့ဟာ ယုံကြည်ရာကို အစွဲတန်သော သဘောရှိ သူများ ဖြစ်ပြီးတော့ ခေါင်းမှာ တတ်တဲ့ သူများ ဖြစ်ကြပါတယ် စိတ်ခံစားမှု အင်အား ကြီးမား သူတွေ ဖြစ်ကြပါတယ် သူတို့ရဲ့ စိတ်ခံစားမှု ကို လိုအပ်စွာ မျိုးသိပ်ထားတတ် သူတွေ ဖြစ်ပါတယ် inga ta tami wi ha tat ta bwa a nyi ma ni lou sha chou sa ni de tu wi phet ja ba de ma tu nyi de a lou we ne we lan de a yet de ta ro set twe pi do twa la ya chin mya ko sait pa win sa de tu wi phet ba de tru ko a pyin ban ga ji me so no po po ni tu wi lo thin myin sia shi pe me le tru ye a twin sait the ma le net de loka a myin shi de tu wi phet ja ba de inga ta tami wi ha tru ne set nwe ne mi ta su မိတ်ဆွေ အပေါင်းအသင်းတွေ အပေါ်မှာ ကောင်းကျိုး ဆောင်ပြီး အနစ်နာခံ အကျိုး ပြု တတ်တဲ့ စိတ် ထား ရှိ တဲ့ သူတွေ ပဲ ဖြစ် ပါတယ် ကာကွယ် ဆောက်ရှောက် တတ်တဲ့ သူတွေ ဖြစ် ကြ ပါတယ် ဆက်လက် ပြီး တော့ အင်္ဂါ သားသမီး များ ရဲ့ အသက် အပိုင်း ရှား လိုက် ဟော စတန် ကို တင် ဆက် ပေး တော့ မှာ ပဲ ဖြစ် ပါတယ် အင်္ဂါ သားသမီး များ မွေး ဖွား တီ မှာ အသက် 10 နှစ် အတွင်း မိသားစု နဲ့ အဆွေ အမျိုး များ တို့ ကောင်းကျိုး တက် ရောက် စေ ပါတယ် မိသားစု နဲ့ ဆက် နွယ်တဲ့ အလုပ် များ မှာ ဆက် နဲ့ တက် ဆိုင် တဲ့ ပစ္စည်း များ အကျိုး ပေး ပါမယ် စည်းဆိုင် များ ဆရာ နဲ့ ပတ်သက် တဲ့ ကောင်းကျိုး များ အဆွေ မျိုး တို့ ရဲ့ အောင်မြင် တိုး တက် မှု နဲ့ သူတို့ ရဲ့ ကူညီ ဆောက်ရှောက် မှု များ ရရှိ ပါမယ် အင်္ဂါ သားသမီး များ ရှင်း နဲ့ အတွေ့ အငြင်း များ ပြေပြောက် စေ ဖို့ ကံ ကောင်း စေ ဖို့ တပြည့် ရဲ့ အရှိ တောင် ရဲ့ အင်္ဂါ ကျိုး တိုင်း မှာ တန့်ရင်း အမှု ကုတို ပြုလုပ် ပါ အင်္ဂါ ကျိုး မင်း ကို ရည် စူး ပြီး တော့ ဆန် 3 ပုံ စား 3 ပုံ လူ ပါ လူရ စု တောင်း ပါ အင်္ဂါ နေ့ မှာ လူ တန်း ပါ နံပါတ် 2 အင်္ဂါ သားသမီး များ အသက် 9 နှစ် မှ 25 နှစ် အတွင်း ပညာ တင်ကြား ရှင် နဲ့ ပညာ နဲ့ ပတ်သက် တဲ့ အလုပ် များ မိဘ များ အတွက် မြေ နဲ့ ပတ်သက် တဲ့ ကောင်းကျိုး များ ရရှိ ခံစား စေ ပါ တယ် ဝေးလံ တဲ့ အရက် များ သွားရ ဆက် သွယ် ရ ခြင်း နဲ့ ဝေးလံ တဲ့ အရက် များ မှ ငွေ ကြေး ဥစ္စာ ဒဏ္ဍာ များ ရရှိ တတ် ပါ တယ် အတိ ပညာ အသက် ပညာ နဲ့ တင်ကြား လုပ်ကိုင် ရ ခြင်း များ ထူးခြား စွာ အကျိုး ပေး မဲ့ နှစ် များ ဖြစ် ပါ တယ် မိမိ ထက် အတက် အရွယ် ကြီး သူ များ က ချစ်ခင် နှစ်သက် မေတ္တာ ဝင် ခြင်း ကို ခံရ တတ် ပါ တယ် အင်္ဂါ သားသမီး များ အတက် 9 နှစ် မှ 25 နှစ် အတွင်း အညံ့များ ပြပြ စေ ဖို့ ကံ ကောင်း စေ ဖို့ တကူကြီး ဖျား ရဲ့ တောင် အရက် ဗုဒ္ဓဟူး နန္တောက် မှာ တန့် ရှင် အမှု ကုတို ပြုလုပ် ပါ ဗုဒ္ဓဟူး ချုပ် မင်း ကို ရည် စူး ပြီး တော့ ရွက်လ 4 ညော့ ရည် 4 ခွက် အင်္ဂါနေ့ ဗုဒ္ဓဟူး နေ့ မှာ လူ ရ ပါ မယ် တပတ် 3 အင်္ဂါ သားသမီး များ အသက် 26 နှစ် မှ အသက် 35 နှစ် အတွင်း မမျော လင့် တဲ့ ဘဝ ဖြစ် စဉ် နဲ့ နေရ ဒေတ အပြောင်း အလဲ များ ကြုံ ရ တတ် ပါ တယ် မတိငိမ့်တဲ့အလုပ်ကိုယ်ကနဲ့အပြောင်းအရွှေ့များအင်ယာပြုပြင်တည်ဆောက်ရခြင်းများကြုံပါမယ်။မကြာခဏဘဝလန်အရှုအကွေများကြုံတတ်ပါလေ။အင်္ဂါနေ့ဘဝအမျိုးသမီးများအတွက်ချစ်မေတ္တာအင်ထောင်ကြီးနဲ့ဆက်နွယ်တဲ့တောကပြဒနာများအထူးကူဆိုက်ရမယ့်နှစ်များဖြစ်ပါလေ။မိသားစုအဆွေအမျိုးတွေနဲ့အဆင်ပြေအောင်နေရပါမယ်။မဆိုင်သူများရဲ့ကိစ္စများဝင်ရမပါတင်ပါဘူး။အယယာစိတ်ရှည်တည်ခံရပါမယ်။ငွေကြေးရင်းနှီးမြှုပ်နှံမှုများမှာပြုတင့်တဲ့နှစ်ပဲဖြစ်ပါလေ။
အင်္ဂါတာသမီးများအသက်26နှစ်မှ35နှစ်အတွင်းအညံ့တွေပြပြစီကိုကံကောင်းစီကိုတကူးကြီးဖျားရဲ့အနောက်တောင်စနေမှာတန့်ရှင်းကုတူပြုလုပ်ပါစနေချိုမင်းကိုရည်စူးပြီးတော့မီးအလင်းတိုင်လှူပါစနေနေ့နဲ့အင်္ဂါနေ့မှာလှူရပါမယ်နံပါတ်၄အင်္ဂါတာသမီးများအသက်36နှစ်မှ50လေးနှစ်အတွင်းမမျော်လင့်တဲ့ငွေများစွာရရှိတတ်တဲ့နေ့ဖြစ်ပါတယ်မြေဝင်ပါမယ် ကောင်းမွန်တဲ့အိမ်ယာတိဆောက်ရခြင်းနဲ့ယင်းဒီမြုံနယ်နဲ့အလုံများထူးရှားစွာအောင်မြင်ကံကောင်းအကျိုးပေးပါမယ်စီးဆိုင်တဲရှင်ဥယျာဉ်ချမ်းမြေအလုံများပညာနဲ့ဆက်နွယ်ပတ်သက်တဲ့အလုံများထူးရှားတဲ့ကောင်းကျိုးများစွာရရှိစေပါれမိမိနေထိုင်ရာပတ်ဝန်းကျင်မှာလူအများရဲ့ယုံကြည်လေးစားမှုရှိပါမယ်အဆင့်အတန်းပေးရတတ်ပါれအလူအတန်းပေးရတတ်ပါれဒနာဥစ္စာနဲ့ဘုန်းတော်ကြီးအောင်မြင်ကံကောင်းစေတဲ့နေ
ဖြစ်တတ်ပါတယ်။ इंगा तादमी म्या अट्टे तोसे छाने मा ना से लेने अट्वे अन्या म्या की प्याव से भो कां गाउं से भो तकोजी फियाये अन्नाव अये जातापते चो ताई मा तैंशी कुटो प्यूलो बा जातापते चो में को यीशू भीरो चुए बगें प्यावो मा पां प्यू ना पुए लू बा लुया सुता मा इंगा ने जातापते ने मा लुया बा में नेवेंगा इंगा तादमी म्या अट्टे ना से नाने मा छासे छाने अट्वे मो तैंशन ले निकाला म्या फिपारे We land at Yetida Miato, set to a Dwala Yashin, a look at Jetimia, a bounty, Maysway, Ditwine, set to a Yashimia, Mayo Putito, a Yemia, Malo Putito, a Lomia, Jansan, Loka Yare, Nimia, Pipari, Tushare, Maysway, a bounty, we yet, Masa Kuni Munia, Yashi, Lavame, Mimia, Ancient Mine, Kaimare, Pisi, Osamiago, Tuque, Yang Chachin, Pianle Chimia, Dread, a two the Dita, Pulo Yame, Nimia, Pipari, Jamai ma one by pine, twilly ne senwede with an amyasu the dita yabame, inga tadumia, then nas and nanima, chosset tonya to a yamya pi yalsibo, gangansibo, the goji pi and namya, yahoo chutai, tenshi kutu piloba, yahoo chomingo jisu biro, yetam duba, inga nine botu nyani paima, duyabame. Never chow, inga tadumia, a dead chosset kunanima, chisset kun kalamya twin. ကောင်းမွန်တဲ့အမြင်ဝင်ပါမယ်တင့်လွင်သောဦးအိမ်တိုက်တာများတည်ဆောက်ရပါမယ်ချစ်သူခင်သူပေါ်များပါမယ်ရှာဖွေရလွယ်ကူတဲ့ငွေကြေးဥစ္စာဒနာများစွာရရှိပါမယ်အလူအတန်းများပေးလို့ရပါမယ်ဘုံတကူတောက်ပါပါမယ်အရာရာထူးရှားကန့်ကောက်တဲ့နှစ်ဖြစ်ပါတယ်ကျမ်းမာကြီးကတော့သွေးလီဝေဒနာစုနဲ့အဖူးအကျိတ်များတည်ထားရပါမယ်အမေသာရှောင်းတင်တဲ့နှစ်ဖြစ်ပါတယ် အင်္ဂါတာသမိများအသက်60ခုနှစ်မှ76ခုနှစ်အတွင်းအငြင်းများပြပြစီဖို့ကံကောင်းစီဖို့တကူးကြီးဖျားရဲ့မြောင်စုစုအရဲ့တောက်ကြံနန္ဒမှာတန်ရှင်ကုတူပြုလိုပါတောက်ကြံကြုံမင်းကိုယေစုပြီးတော့တည်တည်၆လုံးလူတိုင်းပါလူရစုတောင်းပါအင်္ဂါနေ့နဲ့တောက်ကြံနေ့မှာပြုလို့ရပါမယ်အင်္ဂါတာသမိများနေနဲ့တိမတ်ဖွယ်ရများကတော့အင်္ဂါတင်ကိတာရုပ်ပုံဟာချင်းတိရုပ်ဖြစ်ပါတယ်အင်္ဂါကျူအရက်ကတော့အရှိတောင်ရက်
lo cha le sa kwe sa mi re nya phit par de in ga jo ko sa pyu tin cha kanan ga ro tong kanan phit par de in ga jo dat ta bawa ga ro wa yo le dat phit par de in ga ta tu mya twat a jo pe a yang ga ro ani yang a ne yang a wa yang phit par de in ga ta tu mya twat a saung yatana ga ro tan na chaung myet phit par de in ga ta tu mya twat a tu lou ngan saung yat phu a jo pe de ne nan dwi ga ro tan nin la cha ta pati taok cha ni phit par de इंगा तादा मी म्या ड्वे अये जी दे अलो म्या आम्यन लोबा का बोड़ों सनी तनें तन्वी निवी मा लो सांग यावा में इंगा तादा मी म्या सीपवा ललबा तूते सेवो स्वेरो ताको नगा यो ठू भी रो सांगा अयो को ताक्चा नी मा ठू यावा में होगे वा कुरका जान तें सेप पे लाए दे अचां या लेगा रो इंगा तादा मी म्या ड्वे भुवा ते ते ता गंजमा अहोने अजुट्वे तीमा भुया अचां म्या वे प्यपारे जिशु पीके जाए प्रेटा म्या आलो जीसु टू तें शीवा म्या